ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ်။ရခိုင်ပြည်နယ်အတွင်းမြို့နယ်တွေမှာစံပါဝင်စားနေရိတ်ခါရှာပါခြင်းကုန်စည်ဈေးတွေအဆမတန်မြင့်တက်ခြင်းနဲ့ကြုံတွေ့နေရတယ်လို့ဒေသခံတွေထံကနေသိရပါဗျ။ရခိုင်ပြည်နယ်အတွင်းကစစ်ကောင်စီထိန်းချုပ်နေမြေတစ်ခုအဖြစ်ရှိနေသေးတဲ့စစ်တွေးမြို့မှာစားနေရိတ်ခါဈေးနှုန်းတွေအဆမတန်မြင့်တက်နေပြီးဒေသခံတွေဟာလည်းမြို့ရင်းပိတ်မိကအငတ်ဘေးနဲ့ရင်ဆိုင်နေရတယ်လို့သိရပါဗျ။ရခိုင်ပြည်နယ်အတွင်းအန်းစစ်တွေကြောက်ဖြူနယ်တခြားမြို့နယ်တချို့မှာဆန်ရှားပါမှုနဲ့ကုန်စည်နှုန်းကြီးမြင့်မှုကြောင့်စောင့်ဝင်နေအခက်အခဲနဲ့ကြုံတွေ့နေရပြီးဧပြီလ22ရက်နေ့ကအန်းမြို့နယ်ပုတ်ချောင်းကျေးရွာမှာအစာရေစာပြတ်လပ်ပြီးအမျိုးသားတအုပ်တေဆုံးမှုလည်းဖြစ်ပွားခဲ့ပါတယ်။လက်ရှိစစ်တွေမြို့မှာကုန်စည်နှုန်းဟာပေါ်ဆမ်းမွေးတဲ့အိတ်ကို2,400ကျပ်ရိုးရိုးဆန်တဲ့အိတ်ကို3,800ကျပ်နဲ့ကျုပ်တလုံးကို900ကျပ်ရှိနေပြီးစစ်တွေမျိုးအပြင်အမ်းမျိုးမှာလည်းစံပြက်လက်ကတခြားကုန်စီတွေလည်းရှားပါနေပြီလို့ဒေတာခန်တွေကဆိုကြပါဗျ။ကြောက်ဖြူနဲ့တန်ရွဲမျိုးနယ်တို့မှာလည်းစစ်ကောင်စီကကန့်တက်ချက်တွေများပြားခြင်းကုန်စီတည်ယူမှုတွေကိုတားမြစ်ခါကုန်စည်နှုန်းမှာအဆမတန်မြင့်တက်လာတယ်လို့ဒေတာတွင်းနေထိုင်သူတွေရဲ့ပြောပြချက်အရသိရပါဗျ။ရခိုင်မှာတိုက်ပွဲဆချိန်ကလေးကပြည်မနဲ့ဆက်သွယ်ထားတဲ့လမ်းတွေကိုစစ်ကောင်စီကပိတ်ထားတာကြောင့်ကုန်ပစ္စည်းပြက်လက်တာဈေးနှုန်းအဆမတန်မြင့်တက်တာစားတဲ့ခက်ခဲတွေကိုပါဒေတာခံတွေကရင်ဆိုင်နေရတာပါ။ကုန်စည်နှုန်းမြင့်တက်မှုမှာလက်ရှိအရခတက်တော်ထိန်းချုပ်ရာမြို့နယ်တွေမှာအနှဲငယ်ရောကြမှုရှိပေမဲ့လည်းစစ်ကောင်စီထိန်းချုပ်ထားတဲ့မြို့နယ်တွေမှာတော့ကုန်စည်နှုန်းထက်ဆင့်မြင့်တက်မှုသာရှိလာနေခြင်းဖြစ်ပါတယ်။ရခိုင်ပြည်နယ်အတွင်းဆန်ရှားပါပြီးပြည်သူတွေအငတ်ပေးဆိုင်နေချိန်မှာတောင်ကုန်းမြို့နယ်အတွင်းကဆန်တွေကိုစီးပွားရေးသမားတချို့နဲ့စစ်ကောင်စီတပ်တို့ကပူးပေါင်းကပြည်မဘက်ကိုတင်ပို့နေကြောင်းရခိုင်မှာငွေရှိပေမဲ့လည်းဆန်ရှာမရတဲ့အခြေအနေမျိုးဖြစ်နေကြောင်းသိရပါဗျ။ရခိုင်ပြည်နယ်အတွင်းမိုးခါမုန်တိုင်းတန်းကြောင့်စပားထွက်နှုံရောကြခဲ့ရပြီးလမ်းမဆက်သွယ်ရေးပိတ်ပင်မှုတွေကြောင့်ပြည်သူတွေဆန်ရှာပါနေချိန်မှာဆန်တွေကိုပြည်မဘက်ကိုတင်သွင်းနေခြင်းဟာရခိုင်ပြည်သူတွေအတွက်စိုးရွားတဲ့အငတ်ဘေးဆိုင်အောင်တွန်းပို့နေခြင်းဖြစ်တယ်လို့လည်းဒေသခံတွေကဆိုကြပါဗျ။စစ်ကောင်စီနဲ့အာရခတပ်တော် AA တို့ဒုတိယကြိမ်မြောက်တကြော့ပြန်တိုက်ပွဲစတင်ခဲ့တယ်ပြီးခဲ့တဲ့နှစ်နိုဝင်ဘာလ23ရက်နေ့ကနေစကကုန်စီလမ်းကြောင်းတွေပိတ်ဆို့ခံလိုက်ရတဲ့ရခိုင်မှာကုန်စည်နှုန်းအဆမတန်မြင့်တက်လာမှုနဲ့ကြုံခဲ့ရပါတယ်စစ်ကောင်စီကရခိုင်ပြည်နယ်အတွင်းဖုန်းအင်တာနက်လိုင်းတွေကိုကန့်သတ်ပိတ်ပင်ထားပြီးအထက်ကုန်သွယ်ရေးလမ်းတွေကျေးရွာချင်းဆက်တဲ့လမ်းတွေကိုဖျက်ဆီးလာနေခြင်းမှာစီးရေးအရာဖျက်လေးဖျက်လှုပ်ဆောင်နေခြင်းဖြစ်တယ်လို့စီးရေးအကဲခတ်တွေကပြောကြားထားပါတယ်ထိုင်းမြန်မာနယ်စပ်ကရင်ပြည်နယ်မြောက်ရီမြို့ကတိုက်ပွဲတွေကြောင့်ထိုင်းနိုင်ငံမဲဆောက်မြို့ဘက်ကိုတိမ်းရှောင်လာတဲ့မြောက်ရီဒေသခံစစ်ဘေးဒုက္ခသည်အားလုံးတဲကနောက်ဆုံးလက်ကျန်မှန်သမျှကိုထိုင်းအာဏာပိုင်တွေကနေရက်ပြန်ပို့လိုက်ပြီးမဲဆောက်မှာရှိတဲ့လူသားချင်းစာနာထောက်ထားမှုအကူအညီဖြင့်ခေလွန်ခွင့်ပေးတဲ့စစ်ဆောင်စခန်းနှစ်ခုကိုလည်းပြန်လည်ရုပ်သိမ်းလိုက်ပြီးဖြစ်ကြောင်းထိုင်းအာဏာပိုင်တွေကသတင်းထုတ်ပြန်ခဲ့ပါတယ်ထိုင်းမြန်မာနယ်စပ်ကရင်ပြည်နယ်မြောက်ရီမြို့ကတိုက်ပွဲတွေကြောင့်ထိုင်းနိုင်ငံမဲဆောက်မြို့ဘက်ခြမ်းကိုတင်ဆောင်လာတဲ့မြောက်ရီဒေသခံစစ်ဘေးဒုက္ခသည်တွေကိုထိုင်းဘက်ခြမ်းကနေရာ5ခုမှာထားပြီးနေ့စဉ်ပြန်ပို့နေတာမှာလက်ကျန်နောက်ဆုံးတော့ကိုဧပြီလ24ရက်နေ့ကမြန်မာဘက်ကိုပြန်ပို့လိုက်တယ်လို့စစ်ဘေးဒုက္ခသည်တွေကိုအကူအညီပေးနေသူတကပြောပါတယ်လူသားချင်းစာနာထောက်ထားမှုဖြစ်ဖွင့်လှစ်ထားတဲ့အလူပစ္စည်းနဲ့အလူငွေကောက်ခံခြင်းဌာနကိုလည်းပိတ်သိမ်းလိုက်ပြီးဖြစ်ကြောင်းမဲဆောက်ခရိုင်စစ်ချေနီရုံးခွဲကထုတ်ပြန်ထားပါတယ်ထိုင်းဒေသအာဏာပိုင်တွေကစီစဉ်ပေးထားတဲ့နွားချံနဲ့စိတ်ချံစတဲ့စစ်ရှောင်းနေရာတွေမှာရှိတဲ့စစ်ဘေးရှောင်းတွေကိုပြီးခဲ့တဲ့ဧပြီလ22ရက်နေ့ညနေပိုင်းကနေစတင်ပြီးပြန်လည်ပို့ဆောင်ခဲ့ရမှာနောက်ဆုံးအထုပ်ဖြစ်ကြန့်ရှိတဲ့658ဦးကိုလည်းပြန်လည်ပို့ဆောင်လိုက်ခြင်းဖြစ်ပါတယ်ဧပြီလ19ရက်နေ့ညနေပိုင်းနဲ့20ရက်နေ့တိုက်ပွဲတွေကြောင့်တောင်ရင်မြစ်ကနေထိုင်းဘက်ခြမ်းကိုတင်ဆောင်လာသူ3000လောက်ရှိပြီးလက်တလော့တိုက်ပွဲအခြေအနေငြိမ်သက်နေတာကြောင့်မိမိဆန္ဒနဲ့အညီနေရက်ကိုအတုတ်လိုက်ပြန်နေကြတာဖြစ်ပါတယ်။ထိုင်းဘက်ကမြန်မာနိုင်ငံရဲ့အခြေအနေပေါ်မူတည်ပြီးစီးရဲတင်းမာတဲ့အခါဒုက္ခတွေတသိန်းလောက်ကိုလက်ခံဖို့အစဉ်အသင့်ပြင်ထားတယ်လို့လည်းတိုက်ပွဲမဖြစ်ခင်ကတည်းကထိုင်းဆိုရကပြောကြားထားပါတယ်။ထိုင်းနယ်ခြားဆောင်တပ်ရဲ့စစ်တပ်တွေကအပြန်ခရီးကိုကူညီစီစဉ်ပေးပြီးတောင်ရင်မြစ်ကိုတချို့ကလှေနဲ့ဖြတ်ကူးကြသလိုတချို့ရေတိမ်တဲ့နေရာတွေမှာတော့ရေထဲလျှောက်ပြီးပြန်ကြရပါတယ်။မြောက်ရီမြို့ပေါ်ဟိုတယ်တဲခိုကန်းနဲ့အသည့်ဆွေမျိုးအိမ်တွေမှာလာရောက်တင်းရှောင်တဲခိုနေသူတွေလည်းအမတ်တစ်ချစ်ကြည်ရတားဘကနေနေရပြန်နေကြပြီးအဲ့ဒီထဲမှာကာစီနိုရုံတွေမှာအလုံးလုံးနေတဲ့ဝန်ထမ်းတွေလည်းပါတယ်လို့ဆိုပါတယ်မဲဆောက်မြောက်ရီချစ်ကြည်ရတားအမတ်တစ်မှာ
ထိုင်းဘက်ကနေမြန်မာဘက်ပြန်ဝင်လို့ရပါမယ်။မြန်မာဘက်ကနေထိုင်းဘက်ကိုတော့လာလို့မရသေးကြောင်းသိရပါဗျ။ထိုင်းနိုင်ငံသားရေးဝင်ကြီးပန်ရီဗဟီတာနူကရာကမဲဆောက်မြို့ကိုဧပြီလ23ရက်နေ့ကထပ်မံရောက်ရှိလာပြီးနေရမပြောင်းနိုင်သေးတဲ့ဆွေးဘေးဒုက္ခသည်တွေကိုလာရောက်ကြည့်ရှုခဲ့တယ်လို့နေဆက်အခြေအနေတွေကိုလည်းလေ့လာသွားခဲ့ပါဗျ။ထိုင်းဝင်ကြီးခရီးစဉ်ရဲ့သတင်းစာရှင်းလင်းပွဲအတွင်းထိုင်းနယ်စပ်လုံခြုံရေးကိုကာကွယ်သွားမှာဖြစ်တယ်လို့ထိုင်းနယ်မြေအတွင်းထွက်ပြေးလာပြီးခိုးလုံတောင်းခံလာသူတွေကိုလည်းလက်ခံခိုးလုံခွင့်ပေးဖို့အတွက်ဆောင်ရွက်နေတယ်လို့ပြောကြားခဲ့ပါဗျ။စကိုင်းတိုင်းကလေးမြို့နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်အတွင်းမှာရှိတဲ့ကျေးရွာတွေကိုစစ်တပ်နဲ့ပြူစောထီးတွေကမီးရှို့ပြီးဒရုန်းနဲ့ပုံကျဲတိုက်ခိုက်မှုတွေလှုပ်ဆောင်နေတာကြောင့်ပြည်သူတချို့ထိခိုက်မှုတွေရှိနေကြောင်းသိရပါဗျ။စကိုင်းတိုင်းကလေးမြို့နယ်မြောက်ပိုင်းကကျေးရွာ၅ရွာကိုဧပြီလဒုတိယပတ်ကနေစပြီးစစ်ကောင်စီတပ်ကစစ်ကြောင်းထိုးမီးရှို့ခဲ့တာကြောင့်နှစ်ပတ်အတွင်းစုစုပေါင်းနေအိမ်900ကျော်မီးလောင်ပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါရယ်။ဧပြီလ21ရက်နေ့ကစစ်ကောင်စီတပ်နဲ့ပြူစောထီးတွေကကလေးမြို့နယ်ပြည်တော်သားကျေးရွာကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့ရာအရဲသားပြည်သူတွေထိခိုက်ဒဏ်ရာရရှိခဲ့ကြောင်းအဲ့ဒီနောက်မှာတော့ချင်းပြည်နယ်မိုင်နွဲကျေးရွာကိုဆက်လက်စစ်ကြောင်းထိုးခဲ့ပြီးအဲ့ဒီကျေးရွာကနေအိမ်တွေကိုလည်းစစ်တပ်ကမီးရှို့ဖျက်ဆီးခဲ့တယ်လို့သိရပါရယ်။ဧပြီလ10ရက်နေ့ကနေ23ရက်နေ့အထိပြင်းခုံကြီးကျေးရွာကနေအိမ်450ကျော်ပြင်းခုံလေးရွာက200ခန်းဟန်တာရွာက13လုံးကန်တာရွာက32လုံးရောက်ချိုကွင်းရွာကနေအိမ်အလုံး50ခန်းမီးရှို့ဖျက်ဆီးခံခဲ့ရတယ်လို့ဆိုပါတယ်ဧပြီလ22ရက်နေ့မနက်ပိုင်းကလည်းကလေးမြို့နယ်မြောက်ပိုင်းစောဘွားရဲရှင်ရွာကိုစစ်ကောင်စီတပ်ကလေကြောင်းနဲ့ပုံကျဲခဲ့တာကြောင့်ဒေသခံအမျိုးသမီးတဦးသေဆုံးပြီးစာဦးတန်ရာရရှိခဲ့တယ်လို့ဒေတာခန်တွေကပြောပါရယ်ကလေးမြို့မြောက်ပိုင်းကိုစစ်ကောင်စီတပ်ကဧပြီလ10ရက်နေ့ကစပြီးနေမြေရှင်းလင်းရေးအကြောင်းပြချက်နဲ့ရွာစင်လက်စစ်ကြောင်းထိုးနေတယ်လို့နေအိမ်မိရှုဖျက်ဆီးမှုတွေပါရှိနေတယ်လို့လည်းဆိုပါရယ်အကြမ်းဖက်စစ်တပ်စစ်ကြောင်းကဧပြီလ5ရက်နေ့ကနေစပြီးကလေးမြို့အနောက်မြောက်ပိုင်းဆယ်ကြီးရွာကိုစတင်စစ်ကြောင်းထိုးမိရှုမှုတွေလှုပ်ဆောင်ခဲ့ကြောင်းဧပြီလ5ရက်နေ့ကနေဧပြီလ22ရက်နေ့အထိကလေးမြို့နယ်နဲ့ချင်းပြည်နယ်အတွင်းရှိကျေးရွာ၃ခုထက်မနည်းကိုစစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးခဲ့ကြောင်းစစ်တပ်ရဲ့မီးရှို့မှုကြောင့်နေအိမ်600ထက်မနည်းမီးလောင်ပျက်စီးသွားခဲ့ကပြည်သူ3000ကျော်စစ်ဘေးရှောင်နေရကြောင်းသိရပါဗျ။ပြည်တွင်းမှာစိုက်ပျိုးထွက်ရှိတဲ့ပဲမျိုးစုံကိုပြည်ပတင်ပို့ရမှာပို့ကုန်ဝင်ငွေအများဆုံးရှာဖွေပေးနေတယ်လို့သိရပါဗျ။ပြီးခဲ့တဲ့ဗန္နာနယ်အတွင်းပြည်ပဈေးကွက်ထံမြမကလပ်ပဲတင်ပို့မှုကနေအမေရိကန်ဒေါ်လာ38တန်းကျော်ရရှိခဲ့တယ်လို့စစ်ကောင်စီရဲ့စီးပွားကူးတန်းရဲ့မှတ်တမ်းတွေအရသိရပါဗျ။ပြီးခဲ့တဲ့2022-2023ဘဏ္ဍာနှစ်မှာကလပ်ပဲတင်ပို့ရောင်းချမှုကနေအမေရိကန်ဒေါ်လာ 73.39 တန်းအထိနိုင်ငံခြားငွေရရှိခဲ့တယ်လို့စည်ရင်းချက်လက်တွေအရသိရပါဗျ။လက်ရှိမှာကလပ်ပဲဈေးကွက်ကောင်းနေပြီးဝယ်လိုအားလည်းရှိနေကြောင်းပဲမျိုးမျိုးရောင်းဝယ်ရေးတိုင်းဝန်ထံကနေသိရပါဗျ။တရုတ်နဲ့အိန္ဒိယတို့ကအဓိကစားသုံးသူဖြစ်လာပြီးလက်ရှိမှာအိန္ဒိယအစိုးရကပဲလိုအပ်ချက်များနေတဲ့အခြေအနေကြောင့်မက်ပဲပဲစင်းကုန်နဲ့ပဲတီစင်းသုံးမျိုးကိုလည်းတင်ပို့နေတယ်လို့သိရပါဗျ။အိန္ဒိယနိုင်ငံအနေနဲ့မြန်မာနိုင်ငံကနေမက်ပဲတန်ချိန်1.5သိန်းနဲ့ပဲစင်းကုန်တန်ချိန်3သိန်းတို့ကိုဝယ်ယူတင်သွင်းဖို့မြန်မာနိုင်ငံနဲ့ MOU လက်မှတ်ရေးထိုးထားတာလည်းဖြစ်ပါတယ်။မြမမက်ပဲအဓိကဝယ်လက်ဖြစ်တဲ့အိန္ဒိယနိုင်ငံမှာရာသီဥတုအပြောင်းအလဲတွေကြောင့်မပဲတီးနံစိုက်ပြိုးရမှာအခက်အခဲတွေရှိခဲ့ပြီးတီးနံရေသွေးနဲ့အထွတ်နှုန်းမနစ်ကထက်ရောကျခဲ့တယ်လို့သိရပါဗျ။မြန်မာနိုင်ငံမှာမပဲပဲစင်းကုန်ပဲတီစင်းတို့ကိုအဓိကအများဆုံးစိုက်ပြိုးပြီးအိန္ဒိယကိုမပဲနဲ့ပဲစင်းကုန်85ရာခိုင်နှုန်းထိတင်ပို့နေတာပါ။အခုဗန္ဒာနှစ်မှာပြည်ပကိုပဲတင်ပို့မှုကနေအမေရိကန်ဒေါ်လာ 1.6 ဘီလီယံအထိရရှိမယ်လို့ခန့်မှန်းထားကြောင်းသိရပါဗျ။ပြီးခဲ့တဲ့2022-2023ဘဏ္ဍာနှစ်တုန်းကပြည်ပကိုပဲမျိုးစုံတင်ပို့မှုအနေနဲ့ပင်လယ်ရေချောင်းကနေတန်ချိန်16သိန်းကျော်နေဆက်ကနေတန်ချိန်3သိန်းနီးပါးစုစုပေါင်းတန်ချိန်19သိန်းကျော်တင်ပို့ခဲ့ပြီးအမေရိကန်ဒေါ်လာ 1.4 ဘီလီယံကျော်ရရှိခဲ့တယ်လို့သိရပါတယ်မြန်မာနိုင်ငံမှာအဓိကသီးနှံတွေအနေနဲ့စပါးပြောင်းမြေပဲနှံနေကြပဲမျိုးမျိုးဝါကြံတို့ကိုစိုက်ပျိုးပြီးတနိုင်ငံလုံးရဲ့စိုက်ပျိုးထုတ်လုပ်မှုမှာပဲမျိုးမျိုးစိုက်ပျိုးထုတ်လုပ်မှုဟာဒုတိယအများဆုံးဖြစ်ပါတယ်။နှစ်စဉ်ပဲမျိုးစုံစိုက်ပျိုးထွက်ရှိမှုအနေနဲ့တနိုင်ငံလုံးရဲ့လေယာထွက်ပစ္စည်းထွက်ရှိမှုရဲ့33ရာခိုင်နှုန်းစိုက်ပျိုးထုတ်လုပ်နေတာလည်းဖြစ်ပါတယ်။
အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်။ဒီနေ့ရဲ့တင်ဆက်မှုကိုဒီလောက်နဲ့ပဲရနာပြပါစေရှင်။